sale. Subo, ¿eh? လူတွေအပြင်မထွက်ရကြတော့ဘူးဒီနေ့လည်းတတိယပြင်စားပဲပြီးဟိုပါတယ်အဲမဲဆောက်စီမှာယောဂထပ်ကူပြပြီးအဲကြောင့်ဒီရောလူတားမှငိမ့်နေရောလူတွေတိတ်မရှိအလုံးသမားတွေပဲတွေ့နေအဲထိုင်စားတဲ့လူတွေတယောက်နဲ့ရဝရှိတယ်အားလုံးပဲနော်တငယ်ချင်းတို့ခရီးဆိုင်ကြပါအခုတော်တော်များများထိုင်နိုင်မှာတော်တော်များများဟိုတာကူးတာများတယ Thank you.
ုဒီလိုအရောရပါရပါဒီလိုมึงใครตัวมึงต้องแบบนี้ไม่ถูกมึงไม่ถูกชาบีบีเปลี่ยนเราไหม